မင်္ဂလာတော့မြို့နယ်အတွင်းဆိုင်ငယ်တစီအရှိန်လုံးတိမ်းမှောက်ပြီးဆိုင်ငယ်မောင်းနေသူအမျိုးသားတိမ်းမှောက်တဲ့နေရာမှာပဲပွဲချင်းပြီးတည်ဆုံမှုတစ်ခုမလ3ရက်နေ့နံနက်ပိုင်းကဖြစ်ပွားခဲ့ပါတယ်။ဖြစ်စဉ်မှာမလ3ရက်နေ့မှာဖြစ်ပွားခဲ့တာဖြစ်ပြီးအမျိုးသားတအူကသမီးငယ်ကိုတင်းဆောင်ပြီးမင်္ဂလာတော့မြို့နယ်ခီးဝင်းလမ်းအတိုင်းပြည်လမ်းဘက်ကနေဆိုင်ငယ်စီမောင်းနေလာခဲ
ဒီလိုတိမ်မှောက်ခဲ့တာဖြစ်ပြီးဒီလိုတိမ်မှောက်ခဲ့တဲ့အတွက်ယထာတန်လဲနဲ့ခေါင်းနဲ့ဆောင်မိပြီးအခင်းဖြစ်တဲ့နေရာမှာပဲတည်ဆုံးခဲ့တယ်လို့သိရပါဗျာ ဒီဖြစ်စဉ်မှာတောင်းရောက်ကူညီပေးခဲ့တဲ့ပလဲအယံမိသက်တပ်ဖွဲ့ကတောင်းရင်ရှိသူတို့ကလည်းဖြစ်စဉ်နဲ့ပတ်သက်ပြီးအခုလိုပြောပါရယ်အဲဆိုတော့တန်လန်းမှာဆိုင်ရမောက်တယ်ပေါ့နော်ဒီဥစ္စာငါတို့မြို့နယ်ခေပင်လမ်းမှာ300ရာဒီမှတ်တိုင်းယထာတန်လန်းအနီးပေါ့နော်ဟိုဒီမှတ်တိုင်းနဲ့ကံမောစပန်အနီးပေါ့ယထာတန်လန်းမှာဆိုင်ရင်တိမ့်ပေါ့ဆိုင်ရင်တိမ့်ပေါ့လေဆိုင်ရင်တိ
ော့ clear ပဒံမှမရ။ next ရတော့ကိုအဲ့နားမှာမျက်မျက်တည်းတည်းရောက်မမေးမရဘူး။ကျွန်တော်လည်းချက်ပြီးမှရောက်တယ်ဆိုတော့ဗောနော်အဲ့လိုလက်တွေပါလေလွှတ်လာတကူသွားပြီးတော့အဲ့လိုချိန်မိလာဘယ်လိုမျိုးလဲတော့မသိဘူး။ချိန်လွန်တာဗောနော်အချိန်လွန်ပြီးပေါ့တော့ဗောနော်။မေတာဝီဆေးကိုမှအထားတယ်အလောင်းက PR နံပါတ်38တည်ဆုံးခဲ့တဲ့ဆိုင်ကယ်မောင်းနေသူရဲ့အလောင်းကိုမြောက်ကလာပါမြို့နယ်မေတာဝီစင်းရုံကိုတင်ပို့စစ်ဆေးခဲ့ပြီးဖြစ်စဉ်နဲ့ပတ်သက်လို့မင်္ဂလာရုံမြို့မှရဲစခန်းကစစ်ဆေးဆောင်ရွက်နေတယ်လို့သိရပါဗျ။